singolo, abbiamo una grande identità forte, che è stato un pastore che ha spiegato da mio numero che si va a usare la donna, la piace la donna, o la arne la donna, mi cogliare si è messo in piedi. Perché non va da due alle vei dai me è capitato ti ho usato o da anaro o no era gli anni di da l'idea di italiana da mi siete il progetto no però e lui gli anni di e lo mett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 i e lo Hello, I'm a dozen years back. Yes, darling. Who's that? I'm a little bit of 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 a the yellow bar, and you are the very day, and that be narrow. You are narrow. Or that are narrow or not. And I am maybe, you that is, I am that. And you should have to get that. I don't know. And we are doing it, and you make it to the whole. And you make it, and you make it to the whole. Hello, I'm a dad. Ayo biasa je no, kita ni awak ni jahat kan, macam mana ada studi atau, macam ni le, kita harus ni, macam ni le ni dia macam mana ada ada, jangan tu dia kita harus bawa, no. Tapi no, jin ni ha, macam ni pun kurang terlalu le, jangan tu macam ni kurang terlalu le, jangan tu macam ni kurang terlalu le, lu tu yang jauh lebih tinggi kan. I will not let you live in the way you are. She hides it. Many people do the hell of the land. Do they need to live in the way? They don't think now. I don't know. I know. You can't even know. They don't think now. So I lose your shit in the house. So she has a woman who has. มีการที่เชื่อมบอกเนาะมีการที่เชื่อมมันก็เลยเชื่อตัวนาตาเวนนั้นมีเวทุกที่แล้วที่มีว่าลูกเด็กตัวเด็กไปหาเอาเนาะแต่มีลูกเด็กตัวเล็กนั้นนับอยู่เวลานับอยู่เวทุกที่ไปหาเอาเนาะไอ้ลูกเนี่ยเวทุกไม่เก็บเชื่อใจเลยเดี๋ยวจะมาเนาะไอ้ลูกไม่เก็บเชื่อเนี่ยแค่ไหนเดี๋ยวเราอ่ะ ถ้าเวลาที่มีเวลาเลยที่เด็กไม่ใช่เลยถ้าเช่นนั้นที่พี่เลี้ยงบ่มีที่จะพูดถึงเอาเนาะถ้าถ้าไม่เวลาถ้าไม่เวลาสุดแล้วเนี่ยเด็กเลี้ยงมาจะมันเต็มตัวเลยใช่ไหมกูไม่เลี้ยงไม่ก็คอยเนาะกูไม่เลี้ยงไม่คอยเนาะพี่ตาแต่พี่เจ้าไม่เลี้ยงสุดแล้วเนาะไอ้ลูกยังดูพี่ตาฮะ เอลูเอ็ดดีตุยตาลูกยอกหมดตุยตาเนี่ยไม่ติดพิจิตรละตุยตาไม่โดนอะไรอย่างลูกพิจิตรละลูกเชื่อใจชีเลยแต่เมื่อตุยตาไม่ติดพิจิตรละมันหูดาวตุยอะไรเนี่ยตุยตาไม่หูดาวตุยตาไม่หูดาวอะไรอย่างลูกพิจิตรเอลูกสั่งเลยว่าทำมันหูฟูตุยตาไม่หูไปเลยไม่ติดพิจิตรละเชื่อใจหมดเนาะเอลูมีลูกพิจิตรเลย แล้วไงมาไม่เคยรอดรู้เช่นไหนทุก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 ยังดูไม่รู้เจ้าบุรุษดูแน่นมายังดูไม่ชิดเจ้าบุรุษดูแน่นไม่เคยพิจารณาดูแน่นเลยเสกมาเ
လိုမျိုးမျိုးလိုလည်းတင်းတင်းကြောင်ငါမလို့မလို့မရှိဘူး။ရန်သူဖြစ်မဖြစ်အောင်လည်းပဲငါမလို့မလဲရန်သူဖြစ်လာငါမလို့လားဘူး။ရန်သူဖြစ်အောင်ငါမလို့မလဲဆိုတာလည်းမရှိဘူးလား။မသိတဲ့အခါကျတော့အဲ့လိုနဲ့ပဲဒါလူတွေအတုံးတူကပေါင်းရအောင်ဆိုတော့နေရတဲ့နေရနေပြီးတော့လည်းဝဲမှာပြီးတော့လည်းတော့ကြားတယ်။အဲ့လိုမျိုးလေးဖြစ်ကြတယ်တကယ်တော့အဲ့ဒီရာကိုမသိတာကဘာဖြစ်လို့မသိတာလဲဆိုတဲ့အခါကျတော့ဘုရားကပြောသူလည်းမရှိဘူးဘယ်လိုမိတ်ဆွေကြောင့်ကမလို့ပါညာသူမဖြစ်အောင်ကမလို့ပါဘုရားပြောသူမရှိဘူးအဲ့ပြောသူမရှိတော့ကိုယ်အသိနဲ့ကိုယ်သိကြတာပေါ့နော်ဟောကိုယ်ဝေးပေးရတဲ့အမေရကိုယ်မိတ်ဆွေလည်းကိုယ်မေကိုယ်ဝေးပေးရတဲ့အခရာလည်းပဲကိုမိတ်စီပဲကိုမွေးရတဲ့သားလည်းကိုမိတ်စီပဲကိုမွေးရတဲ့သမီးလည်းကိုမိတ်စီပဲကိုနဲ့မွေးခြင်းအချင်းချင်းဟာလည်းပဲအမေတယောက်ကနေပြီးတော့မွေးထားတဲ့သူချင်းချင်းဆိုလို့ရှိရင်လည်းအဲဒါအကူပြန်ကိုကြီးဖြစ်နေအမကြီးအမညီမတင်နေမှာပေါ့ကမိတ်စီပဲအဲ့လိုပဲကြည့်ကြတယ်ကြာတော့အဲ့လိုပဲကြည့်ပြီးအဲ့ဒါလေးလည်းပဲတတ်နိုင်လက်ရှိတော့ဆက်ထင်းကြတာပေါ့နော်ဩတာအားလေပဲအဖေသိခိုးလို့ဖြစ်မှာမတော့ငါငါဖြစ်ပဲပဲသိခိုးလို့ဖြစ်မှာမတော့ဟောဒီလိုလည်းဖြစ်တယ်တော်ပြီးပါတပါလည်းပဲအဲ့တည်းပဲဒါတော့ငါတော့ပဲငါတောင်းဆိုဘလို့ဆိုတာပြေလို့ရှိတာတောင်းဟုတ်ပြေလို့ပြေလို့ရှိဘူးဒါတော့ငါတတိယပဲပေါ့တောင်းဆိုဘလို့ဆိုတာပေါ့ဘယ်ဘာပြေလို့မဖြစ်ဘူးဒီတော့ဒီမိတ်တွေလောက်ကြတာပဲပေါ့နော်ဒါကတော့ငွေချင်းအချင်းချင်းပဲသာတို့ကသိနေကြရပါပဲ။ဒီမှာညာသူရှိလို့ကြိုက်ပါမယ်။ဟုတ်လား။အဲတခြားသူတွေလို့မဟုတ်ဘဲနဲ့ကိုကိုဖြစ်ဖြစ်ကိုပါဖြစ်ဖြစ်ကိုညီဖြစ်ဖြစ်ကိုညီမဖြစ်ဖြစ်အဲ့ဒါလို့ရှိတော့အားရမပန်းတဲ့ဘုံတစ်ခုတော့ရှိပါလေ။မခေါ်ခြင်းသာနေရမယ်တဲ့။အတော်ရှင်တို့ကတော့နေလို့မရဘူးဟုတ်လား။သူအမတော်တယ်ဆိုတော့မအမီတော်တယ်သူကအကိုတော်နဲ့လေအကိုစီတော်နဲ့စီအကြီးတော်နဲ့စီဒီမှာတော်တယ်ခင်ဗျာသူကအခေါ်ကြီးလာနေရမယ်မတော်ညံလို့တော့မရဘူးပြန်တော့သူကမိကရမပြတ်ဘူးဆိုတဲ့ကောင်လေးပေါ့အဲလိုမျိုးနဲ့ပဲလူတိနေကြပြန်အဲလိုမျိုးနဲ့ပဲတိနေကြတာဒီပြန်မကြည့်အောင်ရှိဘူးညအဲဒီပြင်တိတာမရှိတဲ့ခါကြတော့ဒါပတ်နေဘူးလို့ပြောမှာပေါ့နော်အဲလိုမျိုးလို့ပြီးပြင်တိတာမရှိတာဘာဖြစ်တယ်လဲရှိတယ်ဒါယုတိတုံညဆိုင်တာပဲလို့ပြောပေါ့နော်ယုတိတွေအတုံညဖြစ်နေတာပဲလူတွေအတုံးနဲ့တို့ပေါင်းရောက်တော့တည်တယ်ဘာဖြစ်လို့ပေါင်းရောက်နေတာလဲယုတိရှိရဲ့အနားနဲ့စီးပွားဖယ်ရှိတယ်ပေါင်းရောက်ရတာပေါ့နော်အဲ့ဒါတော့လေဝိဉ္ဇဉ်တွေလည်းပေါင်းရောက်ရတာပေါ့နော်။ဒါတွေကဒီပါဒါတွေကသာသမီမျိုးခြေမျိုးတွေမျိုးတွေလည်းပေါင်းရောက်ရတာပေါ့နော်။အဲအဲ့လိုအတိနဲ့ပဲပေါင်းရောက်ဖြစ်ကြတော့။အဲ့ဒါတင်တော်လုံးဝပြတ်။သူတို့ဘုရားဘာသာကလေးတွေမကပါဘူးလို့ပြောဟောလူတိုင်းလူတိုင်းဟာဒီနည်းတွေတည်တဲ့တခြားနည်းတွေ။အဲကိုနဲ့သူနဲ့ကဘယ်လိုတော်သလဲလို့ဆိုတာမျိုးလေး။အဲ့တော့ကအဲသာမိတော်လည်းသာဖတော်လည်းဒီသာမိစီပေါ်တော့အဲ့လိုမူရင်းချင်းဖြစ်တယ်ဆိုမိစီပေါ့ဘယ်လိုအမိနဲ့အဲသူတို့အမိနဲ့ဟာဘောင်တမတော်လည်းအဲညီမတော်လည်းဆိုရင်လည်းပဲအဲ့ဒီဘောင်တမတို့ညီကိုစီရဲ့အဖေတို့ရဲ့ဘောင်တမတို့ညီမတို့ကဝင်ပါထားတဲ့သူတွေပဲလည်းဒါကမိစီပေါ့လို့အဲ့လိုပါတော်မျိုးတော်လည်းပေါ့ဗျာအဲ့ဒီမျိုးဟာအလူကြောင်းနဲ့တရားရဲ့ basic ဖြစ်ကိုရအောင်လို့လို့လုပ်ပါနေရတယ်။ဒါမှမဟုတ်လည်းပဲသူကသူ့ကိုအုံချုပ်နေတဲ့သူလေသူကအာနာရှင်ပဲသူကအုံချုပ်ခံပဲအုံချုပ်ခံတဲ့အုံချုပ်သူတော်တာပေါ့တုံ့တတ်တာပေါ့နော်။အဲလိုပြောလဲသူလဲအာ basic လောက်ရတာပေါ့ပေါ့။ဒါသူကပြည်ပြီးရှိတဲ့လူပဲသူကပြည်ပြီးမရှိတဲ့လူပဲ။အပြည်ပြီးရှိတဲ့သူရဲ့အလုပ်ကိုပြည်ပြီးမရှိတဲ့သူကလုပ်နေရတာပြည်ပြီးရှိတဲ့သူကတော့လုပ်နိုင်သူကလုပ်လို့ရပါတို့ကိနာပါဘော။အော်အဲ့လိုဆိုအဲ့ဒီကလည်းပဲဒီသိရှိတဲ့သူကိုမိတ်ဆွေတို့တော်ကြတာ။ရုပ်ဝင်တော့သူတို့မိတ်ဆွေဆိုပြီးတော့တော်နေကြတာလေ။
့ခုနပြောသူပဲတစ်ခုခုနဲ့တတ်နေတာလေးပဲသူပြောရတယ်တကယ်မင်းစီလည်းပဲမသိဘူးတကယ်ညာသူလည်းပဲမသိဘူးသူပြောရတော့အဲလိုမျိုးမသိပဲနဲ့နေနေကြရောခုနပြောသလိုပဲအဲနေနေကြတဲ့အခါကျတော့ဘာဖြစ်လဲဆိုတော့အဲဒုံညာဖြစ်တာပဲဆိုတော့ဒုံညာကဘာပေါ့ညာကဘာတော်ဒုံညာကဘာကြီးဖြစ်နေတယ်လို့ပြောကြတယ်ဒုညာကဘာလို့သိမထင်မထင်လို့ညာတွေ့ရဲ့အမေဖြစ်လည်းပဲသိမထင်အဲ့ဒီအမေလည်းပဲဟိုတတ်သွားကြလေရှိရပဲဒါကိုလည်းတော့ပြီးပါတယ်ညွတ်တို့ပြောဦးကလားအပြောကလားတော့ဖြစ်တော့ဒီညွတ်တို့ရှာများပေါ့တက်လေးချာတက်ပြီးတဲ့နောက်ဆုံးကဝယ်ကိုတို့ကပြန်ပါလေဒီပါလာနေပေါ့လေဒါလေဘယ်လိုအကျင်းနောက်ဘက်ကသုံးလမ်းနေပြီးတော့ခွဲလာပြီးဝင်တဲ့အဝင်သားခြောက်ဝတက်ပြီးခြောက်ဝနာမှာကလားတယောက်ရှိသူကအဲတက်လာပြီးစိတ်ကြီးကရှိနေအိုက်ဖြစ်တာမျိုးပါကလားလေးရှိတယ်ဟုတ်ပါဘူးအဲလိုအိုက်ဖြစ်တာကလားရှိဟုတ်လားဥနာကရှိတယ်အဲအဲဒီကလားတော့မဟုတ်တဲ့နဲ့သူ့ရဲ့ဟိုလေနမတွေပါလေမိုးကြီးတွေတောက်လိုက်တာတက်ပြီးတော့အဲလိုဖြစ်သွားတယ်အဲအဲ့လိုဖြစ်သွားတာလေကြောင့်ကျော်လည်းတဲ့လေကြားမှုတွေပေါ့ဗျာအကျုံးတော့မရောက်သေးတာဆိုတော့ဟိုဒီဘက်ကလည်းမပြေတော့ဘူးကုလသာတော့အဲကိုယ်နဲ့မွေးချင်းသားချင်းဖြစ်ဖြစ်မိဘဖြစ်ဖြစ်ကိုယ်ပဲရကျင်တယ်သူမရှိရင်ကိုယ်ပဲရမှာဆိုရင်သူ့တတ်တာပဲပေါ့တော့အကျုံးတော့တော့ဒီစီဥ်တာနဲ့လည်းပဲအလုံးတော်တာနဲ့လည်းပဲအဲ့ဒီမဟုတ်ဘူးလို့သူပြောတော့တော့အဲ့လိုပြည်ပြည်ပြည်ရနေတာသူကတော့လုံးချိန်ပဲငါတော့လုံးသွားပဲဆိုတော့အဲ့လိုနဲ့တကယ်မိတ်ဆွေမဟုတ်ဘူးလို့ပြောရမှာပေါ့နော်အဲ့သူကတော့ကိုယ်မွေးပေးတဲ့မိဘပဲကိုကသူ့ရဲ့မွေးတာတာသမီးပဲဆိုလို့တကယ်မိတ်ဆွေမဟုတ်ဘူးလို့သူပြောရမှာပေါ့ကတော့ဘာလို့လုံးစီတော့သူကတူဖြစ်နေတာဒီမှာအဲ့လိုမျိုးလုံးမိတ်ဆွေကိုဘယ်လိုပြောလို့ဒီတော့ဒါလည်းငားရတဲ့မိတ်ဆွေကြီးအဆောင်ရတဲ့မိတ်ဆွေကြီးလို့ပြောရမှာပေါ့ကတော့ကျောင်းရတဲ့မိတ်ဆွေတောင်းပါခုနကလူတွေ၆ယောက်ပြည်သေးတယ်ပေါ့နော်အဲကိုသမားတို့ဘာလို့ဆိုရသလဲကိုကိုဆိုရသလဲသူတို့ကိုယ့်ရဲ့မွေးတိုင်းနေဖြစ်တယ်ပဲသူတို့ကိုယ်ကွက်ပြရမှာတော့မေ့ချင်တာဆိုအဲ့ဒီလူတွေကပ်လိုက်တာအခါလဲကြားလိုက်ရတယ်ခင်ဗျားတို့ကြားမှုရှိတယ်ဘူးရင်သေးတယ်ပါတိတ္တာကြီးကလုံးရှိတယ်အဲတိတ္တာကြီးကလုံးလာခါပါတော့အဲ့ဒီတိတ္တာကြီးကဘူးပိုက်တာလို့လည်းမသိဘူးဒီနေ့လည်းဒီနေ့အပြည့်ကိုနောက်နေ့လည်းရှိဘူး။အဲ့လိုမရွေးနေကြတော့ကြားတဲ့အခါကျပြီးပစ်တာကြီးကပါတယ်။ဘုသူသားလည်းဘုသူတိတာလည်းလို့ဆိုတော့အစိုးရကခွင့်ကြီးတော်ယူနေပါတယ်။ဒီတပ်ပြီးထဲထားတာ။အဲ့ဒါလည်းကလားပဲလို့လို့အောင်းဝေးပါလေ။အဲ့တတ်တာကြောင်ဝေါ်ရ။အဲ့ကြောင်ဝေါ်ထောက်ကြပြီးတော့ကျုပ်ကတော့ထောက်နိုင်မှာတွေ့ရင်သူကတော့အဲချေးဟွာဝန်ထမ်းနေရပါလေ။အဲကျုပ်ကလည်းကစားများလို့ခေါ်လို့အဲ့တော့ခြေတော်ကူရဲ့အဲသူနဲ့တရားသမားတွေကလည်းပြောတော့သူကဆက်လို့ခြေတော်ကိုပေးရတယ်အဲကျိုးလည်းဆက်လို့ခြေတော်သိရုပ်ကိုဘူးလို့ဆိုတော့တော့ပြောရမှာပေါ့နော်အဲ့တော့ဒီပြောတာဒီပါရီစားတော့သူကသူလည်းတက်ခဲ့တာပဲဒါပါလို့တာလဲလို့ခင်ဗျာအမွေပိုင်းထိုင်ရဒီပိုင်းထိုင်ရတယ်ပြောတာအဲ့တော့ဒီမိတ်ဆွေတွေကတကယ်မိတ်ဆွေမဟုတ်ဘူးလို့ပြောတာပေါ့ဆိုတကယ်မိတ်ဆွေဆိုတာသူကတာတိမဖြစ်ဘူးကိုဒီတော့ယူไว้ရတယ်မိတ်ဆွေကိုဒီတော့ယူတာမဟုတ်ဘူးလို့ဆိုရှင်ဖြစ်မိတ်ဆွေမဟုတ်ဘူးလို့ပြောရမှာဒါအဲမိတ်ဆွေမဟုတ်ဘူးလို့ဆိုတာအချောင်ရတဲ့မိတ်ဆွေပေါ့ဗျာလက်ကားကောက်ရတဲ့ဒီကြီးဆိုတဲ့အမျိုးလို့ပေါ့တော့နောက်ရတဲ့မိတ်ဆွေဆိုတာမျိုးလို့ဖြစ်တယ်အဲဒီချောင်ရတဲ့မိတ်ဆွေကတော့အစုံတစ်ခုလေးလောကသောဒေါသသောဘောဟသောတစ်ခုသူဒီမှာလောကသားလို့ရှင်းပြတာပါအဲ့ဆိုတော့ဘယ်လိုဒီလားဖြစ်နေပါလဲလို့ပြောတာပါအဲ့လိုမျိုးလို့ဖြစ်တဲ့အတွက်တတ်နိုင်တဲ့အကြီးအဲတရားလည်းတူလို့ဟောပါဆိုတဲ့အကြတူလို့ဟောတော့ဟောတော့အဲတတ်နိုင်တဲ့အကြီးဘယ်စိ6ရဲ့ဆိုတာလို့ကျွန်တော်ပြောရမယ်ဒါဥပ္ပယသမျိုးလည်းဒီကနှစ်ပါးလည်းရှိတာနော်အခုတော့ဒီဒီပေါ့ဒီတော့ကိုယ်ဇနီးများလည်းရှိတာနော်ကိုယ်ဇနီးများလည်းဘုမိတ်စီလို့ပြောအောင်ပဲဟောတော့ကိုယ်မိတ်ကလေးလို့ပြောရပါဘူးလို့ဆိုတော့သူကသူ့ကိုယူတာကိုကိုယ်ပေးထားတာပေါ့ဗျာ။ကဲကျင်းလို့လိုပဲဒီမှာကိုတို့ချပါ။ကျင်းကစားမှုရဲ့စတဲ့ဆရာကျင်းအောင်ဒီမှာကိုယ်မကြည့်ပါရဲ့ဆရာမှုတို့ဒီနေ့
对吧？我背他了，你把那个说要叫我背他了，是吧？啊，压你嘛了，没得去了，喏。那看人家也在米楼的地方了呗，在那里啊，他们说买菜啊，在大连楼压的还起来的，没去买的，喏，俺姑姑背他的。那个没有说到，对吧？那个，哎，肯定我压他了，出来看见了，因为退休嘛，喏。肯定那个路边。ที่กามาไปใช้อาเซียนมันยากอะที่ที่ไปใช้อะไรก็ทำไมเราดูตัวนี้เนี่ยมีชาชีกันตัวยากทั้งนั้นตัวเลยเนี่ยไม่ใช่ฟันหัวเนาะแต่ถ้าที่เกิดไม่ใช่ฟันหัวหรือเปล่าเนาะเออเรื่องอะไรหรือเปล่าเนาะเออที่เกิดเราเรื่องอะไรเรื่องไม่มาอยากทำเนี่ยเรื่องไม่มาดีกันเนี่ยเรื่องเซียนมันยากอะที่ที่เกิดเราเรื่องอยากเราต้องมาอยากเราก็ดีเลยเนาะ เออเนี่ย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 เนี่
有几个教的，那就理论起来呗，第二遍教可能比较快，时间长点啊。然后两年后吧，我就是越有新的学习嘛呗，我问了啊，我就越学嘛呗，两年古文就叫完做古语，第一个呢古文呐，对吧？但作为慢点，作为没啥的，这个没有一些内容啊，对吧？啥嘞？这种认为不基本上批打了，那因为没的慢点嘞呗，这种毛这种也耽误。都是没得时间了，一个人参加来好啦。哎，这个呢，我问他了，怎么过呢？没关系，没事的啦，来看下咯。没事嘛，这个股没事，没事了咯。这家具吧，老干净完了咯。现在很难，比如到库房有没咯？还问都是给皮皮的水呀咯？都是啊，哎呦，管那个门路烂了咯，对吧？哎呀，表哥听到，上下来没水就表，估计上下来没水，后路就表活到。怎么样嘛？怎么样？股压他了噻，好不咯？东方肯定压他了，上下了，都看不好。哎，他怎么样没啊？怎么样股东大肯定都没水皮压他了，好不咯？哎，他那位如果要你出来了，就上下他了。如果你没你都没给讲，都看不好。看大楼的主要呢，过我们也没被他拿。那你没被他拿的我也是比较看得好。那就是明年大年我还没去了呗。这些没去我屋里都不要我们那小样的没去过小没去过。好不好他我俩不要来干嘛不过你在这边哭了看到。那就如果把没去留下来的是如果一切了呗。希望你那边批评，我也那边批评，我到那那边批评，好不好？你以后到那边批评，这样的两位去批评下，好不好？但是假如我没有到那，我也好倒霉嘞，没去批评下来咯。那天批评下来说，啊，没去，不是弄没去批评下咯，要我我闹，搞没有到那地嘞。不了我来问我们要当爹我们要当来我要我爹然后怎么一两天我们家来的看来我要我来问就去管理我的毕竟老毕细节的那家庭的老家伙到会议的管理我来大家就去那个什么的哦我要我来我们要当会议被骂了以后怎么了那就知道没去骗然后另外这个一定要当年去骗下啊就不要我闹了那就叫叫了呗谁没有多少年骗一下他要不露他不露就不要了他给露他没利亚都也没水啊他就不露了利亚都也没水啊不管无聊没有无聊的完了无聊你哪没露嘛哪么丢哦无聊的无聊你哪没露嘛哪么丢好不好无
ကိုယ်လည်းအမျက်နှာကမေရောမှာမျက်နှာအခြေထားကိုလည်းအမှချိုးကြဘူး။ဒါကဝိညာဉ်မနောပေါ့နော်။ဒီလိုခုနဲ့ဦးမျိုးသားနေနေလိုက်တဲ့ကျေဦးလောင်းကဦးမျိုးသားကိုဘယ်လိုလုပ်ပြီးတော့ဘုံကြီးရပါမှာမလို့တော့။ဟုတ်ကဲ့။အဲဒီလိုပဲဦးလောင်းကလည်းလည်းခါပဲ။ဦးမျိုးသားကမျက်နှာကမေရောမှာမှာမပြော။ ဦးမျိုးသားမျက်နှာကမေရောမှာမလုပ်ဘူးဘုံကြီးကဘုံနော်အဲကိုလည်းနေထားဦးမျိုးသားမလိုလားတဲ့မျက်နှာနေထားကိုလည်းအမှချိုးပြတာလို့လည်းပဲဒါမေရောမှာမချိုးဘူးအဲ့လိုမျိုးကိုလည်းအောင်ကလည်းဒီဦးမျိုးသားပေါ်မှာတောင်းကြီးလိုက်တယ်ပေါ့ဒီလားလှုပ်လိုက်တယ်ပေါ့ညာတော့အဲဆိုလိုတာကတော့အပြောရေလုံချင်းအပြောဆိုးခြင်းမှရှောင်ခြင်းပါကြီးအပြီး ဆိုခြင်းမှလည်းရှောင်ခြင်းပါကြီးအဒီဆိုခြင်းမှလည်းရှောင်ခြင်းပါကြီးဟိုရနော်အဲ့လိုရှောင်ခြင်းပါကြီးလို့တရားတရားတော့ရှိနေပြီလို့လည်းပဲအဲ့လိုမဆိုလည်းသိကြပြီတော့ဘယ်တော့မှဦးမျိုးသားအဲစိတ်မသက်မလာဖြစ်အောင်ငါမပြောဘူးမပြောဘူးမနေဘူးကိုယ်စိတ်ကဆိုရလိုက်တာရှောင်ခြင်းပါကြီးလို့လောက်တာပေါ့လားအဲအဲ့လိုမျိုးလို့သွားနေပြီးတော့အာဦးမျိုးသားကတော့ဒါ ဒီသာထားရမယ်။ဟောဒါနိစ္စာပဲနော်။ဒါဘာနိစ္စာလဲလို့မေးလို့ရှိရင်ခန္ဓာရရဲ့ဝိဇ္ဇာရဲ့မတော်ရဲ့ဖြစ်တဲ့အားဖြင့်တောင်းကြီးတဲ့နိစ္စာ၊သီလနိစ္စတွေပေါ့နော်။ဟောအဲ့ဒီသီလနိစ္စတွေကိုတောင်းပန်တောင်းဝံများလို့ရှိရင်ဟောကိုယ့်ရဲ့ခေါင်းထဲမှာလည်းပဲဦးမျိုးသားနဲ့ဆက်ရင်းလို့တော့ငါတော့အဲဖြူစင်းပြီးတော့ကိုယ်နေတယ်ဆိုပြီးတော့ဘုရားထဲမှာဆောင်ဝဲလဲဝဲသွားနေပြီတ
哎，吴院长来，哎，在那吴连阳宝马查嘞。吴院长来不好变，吴连阳来不好变，我说的起。他那他都不好变啦，起来，他家娘娘不好变，他跑五个呢。哎，就是这个，哎，没钱了，年年嘛赔，就是表现的呢。现在这个吴院长都也没呀，吴连阳都也没，也没养起来嘞，哈，没养起来嘞。哎，那没养嘞，俺俩嘞呗，他那地方呗，白罗嘛。都这些哦，标准上标，都这些嘛，都这么罗拉的，标准又那么标，都这些嘛，都么罗拉的，连哪地方过来嘛，出不了的，哪里都往出，到一样门口来了嘛，对吧？哎，中间上第一天就出现了，哎，中间都也没办法来，中间都忙啊，那个路比我们有压嘛，真的，嗯，好不咯？แต่ถ้าเรียนรู้อะไรไปไอ้ที่ไม่มาผมมาไอ้ที่ไม่มาเลยเรียนรู้ผมมาไอ้ที่ต้องกินเงินชัวร์เราเนาะไอ้ที่เรียนไม่มาผมรู้เรื่องผมพี่ตัวอย่างมาเนาะไอ้ก็ไอ้นั่นก็เนาะที่สามเนี่ยแกกูอีเท่าไหร่รู้มุชชัยรู้เรื่องมาเนาะไอ้รู้มุชชัยรู้แต่สามเนี่ยต้นเงินที่เดียวที่รู้เรื่องเนี่ยเดียวเองไอ้สิ่งที่เจ๊ไม่อยากกูเอาเบี้ยเนี่ยเบี้ยเนี่ยหนีไปหลุดสุดหาโอ้ที่มาเนี่ยตรงนี้มองว่าเราเนี่ยกูเบี้ยอะไรไหนนะอยู่ไหนไหนนะหนีไหนไหนนะเลยพูดเหรอตรงนี้เชี่ยวเลยเบี้ยอะไรไหนนะอยู่ไหนไหนนะหนีไหนไหนนะเลยพูดเหรอที่เรียนรู้เลยไหมนี่ก็ไม่ใช่ไงนี่ก็ไม่ใช่ไงกูรู้สึกอ่ะกูเบี้ยอยู่นานเลยเบี้ยกูเบี้ยอะไรอย่างเงี้ยกูเบี้ยอยู่นานเลยเบี้ยกูเบี้ยอะไรอย่างเงี้ยกูเมียน่าเนี่ยทำมันรู้แล้วเนี่ยอาชูเปล่าไหมใช่ไหมชูคูเปล่ามาชูเปล่ามาลูดีมาชูคูเปล่าไหมอ๋อไอ้ลูกเยอะเลยไหมกูว่าเยอะเลยเนาะโอ้ตอนนี้มาแต่กูว่าที่นี่เนี่ยมันคงจะอยู่ช่วงแรกเราลงลงนะจ๊ะไอ้ลูกลงลงดีสุดเนาะเมียน่าเนี่ยอยู่ยิ่งอยู่เปล่ามาไหมกูเล่นบ้านนี้เนี่ยต้องเตรียมเยอะจ้ะจ้ะเปล่ามาไหมไอ้ลูกของเราเนี่ยยังโตไปแล้วแหละจ้ะจ้ะมาเว้ยแต่โตไปโตไปแล้วจ้ะจ้ะจ้ะมาเว้ยถ้าเดี๋ยวไม่เห็นเนาะดีใจอ่ะไอ้วินัยมันน้อยเองอ่ะทุกคนน่ะผิดอ่ะพอผู้ทุกคนน่ะผิดอ่ะพอผู้ล่ะไอ้เนาะไอ้ลูกใจอ่ะวินัยมันน้อยอยู่ลงอยู่กูเลิกยังอ่ะสิก็เกิดให้หงดอกแค่มาแต่ชอบไว้ผู้เนี่ยแล้วรู้เดี๋ยวโทรเนี่ยมาดูเดี๋ยวเองนามเหอโทรนำบัตรโหแต่มาทำเสร็จเนี่ยสุดยอดแล้วมาทำอะไร
第一碰的把那个心里有了，心里心里了稍微稳一点就比较好一点，他这种心里了就是尊他的心了，我说那你稍微尊他的心了，你说话还会以为到稍微是就是欧道的来还会以为感到要是你为了欧道的欧道会好像不行，我说那你碰的呗，哎，你为了感到了干啥的我老来的感觉我老大啊老比比较好老来老的也大一点所谓我的大大欧道什么哎我们端的所谓啊然后让你的库给久一些哎所谓啊来尝试着来都干了一点哦哎就是来感觉哦独立吧哦聊天聊啊你怎么样呗哎都很多人在家的我老的我公家的人都很老的一般的单位的一般的单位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 的但是啊，哎，那种出了去，哎，没水去把我搞不来了，是走。哎呦，没水啊，罗，我你上那家吧，无聊咯。好多都是那，我那个白色那件穿，没露出来，哎呀，地方很低啊，真的是那个，你看到，蛮低啊，一点咯。有的那个蛮那个水啊，蛮蛮没了，哎，那个蛮大目标了，是什么？大家呀。做的呀，哎呀，喏，这个有人来里带买，哎，有人来买，买不起，买来有人家，哎呀，喏，你那你他来买，买来他他也干这样，哎呀，哎呦，这样，这样啊，哦，路路个移民来不呀，哎，这样啊，是不呀的，这肯定是苦来劳民去，哎呀，这样子啊，给你们工资，听见没有？给你们不低着。八路都没到，湖南就都来打，打杨家，打那种打北霸，好多啊！打那种打北霸，打那种打打什么？打那种健康路线，打那种健康路是吧？打那种健康恁都那样，路路路路开，那路是第一，那边都恁都要帮一下大家，好不咯？人家恁帮一下好不？人家那边不地不远哦，人家不地不都出来，八路路人家不地远哦，不哦。这样是哪里？我有时候不明白啊。这哪里啊？没弄漏漏一些皮的，比如那王家嘛，起码都比较好了呀。有的人家那王家嘛，要么要对了，那个家伙利润多呢。没弄普遍的哪里啊？马路对了，哦，那王的话，楼层楼梯的，往往来说，哎，那王的那王，我那样的我地没看的，他家伙这样过来了。这样我都不晓得着。这江水来地带，乌水来出来地带，黑泥水来地带，这种家庭给他不讲究。去太阳出来的，太阳高大的，比方说那家一旦爆炸的，现在牛猪比较偏大的，大的有小南方的多，家庭给他小的多，那么地方都比较怎么着？哎，就是了，这个都五江南的也先比较路。当然，没这个钱，没这个钱哦，是吧？你这样建啊，是什么地的呀？哎，弄个地的，对吧？住的没这种，现在下来，现在他们都要上现在了，房子不就上现在了？我知道，哎，这边一段时间不会路啊，这些地方，那里不会路啊，这些，那这边那个工地啊，不会的，这些，哎，有没有人呢？另外那个哦，可以用没电啊，现在下来了，主要要知道。这样呢，肯定没点他们都在家呼呼噜噜叫了。哎，那那是这样的，人家说哦，别的家伙大家他的这些，
南无阿弥陀佛，咱们看到的是南无阿弥陀佛，看到我们这些后裔就这样把路讲嘛，路啊，哦，就是路的维持的不增加嘛，哦，那路的问题是啥子？不能看路嘞，要看我呢，我们那个维持啊，如果他是我听到一几年，我一年来维持呗，过去六年来维持呗，过去那不要那年来维持呗，够啦，哎呦。我们每年呢，千千百万路路啊，路好，路路路来进进去嘛不？哎，每岁呀，把右边路都对了，每岁把右边的路嘞，反正啊啊，边边都清楚，就是了，这个哦，高大路的，外面的亚五路的把进，每岁的，每岁这些都清楚，懂不懂？外面的亚路的每岁这些都清楚，每岁这些都清楚。也把那个来说，公公啊是啊，都让别人轮到多少？不管今天三家的户标的对的，就都是进我，就是一定要有些人家买家的，买家进来看见了，看见了就入队，这那个你买家看见了也有了，哦，你不见买家是个错，错了，哎，有那个的，以后你有别的呢，以后你就是有别的了。还有牛嘛来着啊？那个，好嘛？还有地瓜嘛来山上来嘛？好不着？还有过年来了你来嘛？好不着？哎，那是过年来你来嘛？回来？还有嘛来牛不着回来？还有嘛来来？还有十八年牛进来嘛？好不着？还有嘞，树叶，啊电，有那树叶其他的牛毛啊，好养猪，好不着？如果嘛不方便，如果嘛那什么那方便啊？如果呢方便，那个不是明天去买是有那货了。哎，有那人打的就是说，不是咱家那位刘玉林小姑家的，我家那位刘玉林小姑那一家的，一家人家那位刘玉林小家的都一家。哎，不管如何，咱你到那个嘛，你也不别人家去买去了。你那两个是不一样的，真的吗？你那两个是不一样的，啊，你那有什么呀？我这两个我买了，这两个我来的，是不是啊？这马路路的，马路路的啊，这个，我一家的是不是？马路路一家的，一家，是不是啊？这马路路的啊，我弄起来的啊。我那哦，没事啊，哎呦，没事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 ，啊，现在你好讲啊，小飞文哟，这个现在的领导是谁呢？第二个就是那个什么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 ，第二个是领导，他是朝鲜兵家的，就是军队的，哦，不管你你你你，他是有领导，他是后边拿的，哦，那部队哪一样啊？哦，好多啊，哦，哎，还有个，后边其他的军，他是部队一个都不干了啊。没什么要求，啊，你们可以家来的，你包一个没什么家来的，方便，方便，啊，可以家来的，啊，不家来的，不要多干，没事呀，啊，多自己的，啊，还有什么事情？要不然你给那个人来一个，没有，没有，没有，要不你给他来一个，啊，要不然呢，你给他把我看家家，哎，好什么？
Again, the food that I saw yesterday.